ครับหมอครับหมอไม่เป็นไรเช็ดเดียวไม่เป็นထိုင်းနိုင်ငံမှာအလုပ်လုပ်ကြနေကြတဲ့မြန်မာရွှေ့ပြောင်းလူ့သမားတွေရဲ့ဘဝအခက်အခဲတွေကိုအလုပ်ရှင်တွေနဲ့ဥပဒေရေးရာကအစသက်ဆိုင်တဲ့ဌာနအသီးသီးကသူတွေနားလည်သိရှိနိုင်မှုအပြင်အလုပ်သမားတွေဘက်ကလည်းဥပဒေပြဋ္ဌာန်းချက်တွေအတိုင်းနားလည်သဘောပေါက်လုပ်ဆောင်နိုင်ကြအောင်ရည်ရွယ်ပြီးနိုင်ငံတော်တချင်းဆိုတတ်လားဆိုတဲ့ခေါင်းစဉ်နဲ့ပညာပေးဘဝတရုတ်ဖော်ပြဿနာတူလေးတွေတင်ဆက်တဲ့အစီအစဉ်ကိုထိုင်းနိုင်ငံဘန်ကောက်မြို့ကမလုံးထူးသီယေတာမှာကျင်းပခဲ့ပါတယ်မြန်မာနိုင်ငံကနေရွှေပြောင်းအလုပ်လာလုပ်နေကြတဲ့အထူးသဖြင့်အခြေခံအောက်ခြေအလုပ်တွေလုပ်နေကြရတဲ့အလုပ်သမားတွေရဲ့ဘဝတွေကိုမြင်တွေ့နိုင်စေမဲ့ဒီအစီအစဉ်ကို Yellow Line Bangkok Festival မလုံးထူးသီယေတာနဲ့မြန်မာရွှေပြောင်းအလုပ်သမားအရေးဆောင်ရွက်သူတွေပူးပေါင်းတင်ဆက်ခဲ့ကြတာပါThe life of Myanmar immigrant workers in Thailand and focusing you know mostly in Bangkok ထိုင်းနိုင်ငံမှာရှိတဲ့မြန်မာရွှေ့ပြောင်းအလုပ်သမားတွေရဲ့ဘဝအကြောင်းတွေကိုတင်ပြထားပါတယ်အထူးသဖြင့်တော့ဘန်ကောက်နဲ့အနီးတစ်ဝိုက်မှာနေထိုင်နေကြသူတွေရဲ့အကြောင်းတွေပါပါဝင်တင်ဆက်သူတွေကလည်းဘန်ကောက်ကဖြစ်ပါတယ်မြန်မာအတိုင်းဝိုင်းထဲမှာကြုံတွေ့နေကြရတဲ့လူ့အခွင့်အရေးဆိုင်ရာအကြောင်းတွေလူမှုရေးဆိုင်ရာတရားဥပဒေအကြောင်းတွေပါအခုဘန်ကောက်မှာတင်ဆက်တဲ့ပြဆက်လူပဲမင်းဆောင်မှာလည်းတင်ဆက်ခဲ့ပူပါတယ်ဇလန်းဆက်ွက်တီကတော့မတူပါဘူးတရုတ်ဆောင်တွေကလည်းမင်းဆောက်ကသူတွေပါပဲဒီလိုတင်ဆက်မှုတွေကနေကျွန်တော်တို့မျှော်လင့်တာကတော့မြန်မာလူသမားတွေရဲ့ကြုံတွေ့နေရတဲ့အခြေအနေဖြစ်ရမှန်တွေကိုသိမြင်သွားတဲ့ကြီးစုသူပြည်သက်တွေရဲ့အသံတွေကတဆင့်မြန်မာလူသမားတွေအမှန်တကယ်လိုအပ်နေတဲ့ဥပဒေဆိုင်ရာအကာအကွယ်တွေပြဋ္ဌာန်းပေးနိုင်မှုအမြန်ဆုံးအတည်ပြုပေးနိုင်မှုပဲဖြစ်ပါတယ်ပြဆက်မှာပါတဲ့အကြောင်းအရာတွေကလည်းမြမအလုပ်သမားတွေကိုယ်တိုင်ကြုံတွေ့နေကြရတဲ့တကယ်အဖြစ်အပျက်တွေပါကျွန်တော်တို့ကအစီအစဉ်ဖြစ်လာအောင်ကူညီဆောင်ရွက်ပေးတာတသက်ပါပဲလို့ပြောသွားတာပါ။ Myanmar workers အေးမကြောက်ဘူးလို့ပြောချင်တယ်ပေါ့လေ။ကိုယ်ကမြန်မာနိုင်ငံမှာလုပ်တာဆိုတော့လေဒီလား။အေးငါကလေ fighting နေတာ၃လရှိဒီပြဆက်မှာပေါင်းရင်ပြောဆောင်ကပြသူတွေဟာထိုင်းပြည်ဆောင်ရွက်အပြင်အခက်အခဲတွေကိုကိုယ်တိုင်ကြုံတွေ့နေရတဲ့မြမရွှေ့ပြောင်းအလုပ်သမားတွေပါပါဝင်တရုတ်ဆောင်ခဲ့ကြပါတယ်။ဒီပြဿနာကကြတော့ကိုယ်တိုင်ပေါ့နော်တွေ့ကြုံရတဲ့အတွေ့အကြုံတွေကိုသူကနေပြီးတော့ပြန်ပြီးတော့ဘယ်လိုမျိုးလုပ်ပေးနိုင်လဲဆိုတာကိုဘယ်လိုမျိုးဖြေရှင်းနိုင်မလဲဆိုတာကိုချပြလဲပွဲလေးပေါ့နော်ဒါကြောင့်မလို့အမကနေပြီးတော့ဒီထဲမှာအမကိုယ်တိုင်ကြုံခဲ့ရတဲ့ကိုဝင်တဲ့ဘဝတော့ပေါ့နော်ခလေးရန်မွေးချင်နေပြီမဲ့တနည်းနည်းလေးမနဲ့မှာဘိုက်နာတာတအားနာပြီမဲ့ပြန်သွားတဲ့အချိန်သူတို့ရှိရောက်တဲ့အချိန်မှာသူတို့ကနေပြီးတော့အမကိုမမွေးသေးဘူးတပတ်လို့သေးတယ်နင်းပြန်တော့ဆိုပြီးပြန်လှုပ်ပြီးတော့ဒါပေမဲ့အဲ့ဒီနေ့ပဲမနေ့တနားရီ16မိနစ်မှာအမသမီးလေးကိုမွေးခဲ့ရပေါ့နော်အဲ့ခါကျတော့ဒါအမရဲ့ဘဝဖြစ်ရမယ်အစ်စ်လေးပေါ့နော်ဒါကြောင့်မလို့ဒီဟာလေးကိုလာပြရတဲ့အတွက်လည်းအရင်နဲ့မှဝမ်းသာပါတယ်ချွေပြောင်းလို့သမားတွေတကယ်ဖြစ်ပြက်ပြီးတော့ခံစားနေရတဲ့အဖြစ်ရမယ်လေးတွေဖြစ်တဲ့အတွက်ပေါ့နော်ဟုတ်ဒီနေ့ဆိုလို့ရှိရင်ထိုင်းရှိနေတာအစပေါ့နော်လာပြီးတော့ကြည့်ရပေါ့နော်ကြည့်တယ်ပြီးတော့ထိုင်းလူမျိုးတွေကလည်းကျွန်တော်တို့မြန်မာပြည်သားတွေမှာဒီလိုမျိုးခံစားနေရပါလားဒီလိုမျိုးတွေဖိနှိပ်ခံရပါလားဆိုတာကိုသူတို့တကယ်လက်တွေ့သိတယ်ယုံသွားတယ်ပေါ့နော်အဲ့ခါကျတော့ဘယ်လိုမျိုးဖြည့်ရှင်းပေးနိုင်မလဲဆိုတာတကူကတော့အဖြေတကူကတော့အချိန်လုံးစောင့်ယူရမှာပေါ့နော်ဒီနေ့ဆိုလို့ရှိရင်ပွဲထဲမှာလာတဲ့သူတွေကိုမေးတယ်ဒါတွေကတကယ်ဖြစ်နိုင်လားလို့မေးတဲ့အချိန်မှာအကုန်လုံးလက်ထောင်နဲ့ဒါကြောင့်မလို့ထိုင်းလူမျိုးတွေလည်းမြန်မာလူမျိုးတွေဒီလိုမျိုးခံစားနေရတယ်ဆိုတာကိုသူတို့သိသွားတာနဲ့တော်တော်လေးကိုအဆင်ပြေပြီပေါ့နော်ဟိုဘယ်လိုပြောမလဲကျွန်တော်တို့မြန်မာတွေကထပ်ပြီးတော့ဖိနှိပ်ခံမှုမရှိတော့ဘူးပေါ့နော်ပူပြီးနဲ့ကောင်းလာမဲ့အခွင့်အရေးတွေလာမယ်လို့ထင်ပါတယ်ဟုတ်ဒီပွဲကိုအလုသမားရေးရာတက်ဆိုင်ရာတာဝန်ခံတွေအပြင်အလုရှင်တွေရွှေပြောင်းအလုသမားတွေနဲ့ထိုင်းနိုင်ငံမှာနေထိုင်ကြတဲ့စိတ်ဝင်စားသူမြန်မာပြည်သားတွေလည်းတက်ရောက်ကြည့်ရှုခဲ့ကြတာပါအမဒီနေ့ပြဆက်မှာဆိုလို့ရှိရင်တော့တချို့နေရာတွေကကြတော့ဘယ်လိုပြောမလဲဆိုတော့ဒီလာတဲ့ audience ပေါ့နော်ကျွန်တော်လာကြည့်တဲ့ပရိသတ်တွေအနေနဲ့အတွေ့အပိုင်းဆိုင်ရာကိုဘယ်လိုပြောင်းလဲလို့ရမလဲဆိုတဲ့ဟာလေးထည့်ထားတာမြင်နေဗျာကျွန်တော်အနေနဲ့ဒီမှာတချို့ကဆိုဖြစ်နိုင်တဲ့ဟာလေးတို့ထည့်ထားရှင်အဲ့တော့ကျွန်တော်တို့ဘယ်လိုပြောင်းလဲပေးလို့ရမလဲပြောလို့ရှိရင်တချို့ကအရာတွေကဆိုလို့ရှိရင်ဗျာမျိုးပေါ့အလုံးသမားတယောက်အနေနဲ့ဟိုဘယ်လိုပြောမလဲဆိုတော့သူမပြောင်းလဲလိုက်လို့ရှိရင်ကိုယ့်ဘက်ကပြောင်းလဲရမယ်ဆိုတဲ့အရာတွေပေါ့နော်တချို့ကကြလို့ရှိရင်ကျွန်တော်ကအဓိက community ပေါ့ဒီအတိုင်းဝိုင်းတစ်ခုလုံးမှာဘယ်ဟာပဲဖြစ်အကောင်
လုံးကပြောင်းလဲရမယ်ဆိုတဲ့ဟာလေးတွေအဲ့ဒါတခုကျွန်တော်မြင်နေပေါ့နော်အဲ့ဒီပြောရမယ်ဆိုလို့ရှိရင်ဒါကပထမဦးဆုံးကိုလည်းပြောလို့ရတယ်ပေါ့နော်ဒီပြားဇက်ကဆိုလို့ရှိရင်ထိုင်းနဲ့မြန်မာနဲ့တွဲပြီးတော့လုပ်တာပေါ့နော်တရုတ်ဆောင်တာပေါ့နော်ဆိုတော့ဟိုထိုင်းမြန်မာတွေရဲ့ပေါ့နော်ရွှေပြောင်းလို့သမားတွေရဲ့အကြောင်းတွေကိုလည်းပြောသွားတာလည်းအများကြီးပါတယ်ဒါလည်းစိတ်ဝင်စားစရာအရင်ကောင်းတယ်နောက်ပြီးတော့ဒီမှာဖြည့်ရှင်းလို့ရတဲ့နီးလန်းတွေရှိတယ်ဆိုလို့ရှိရင်လည်းဒီနီးလန်းတွေကိုသုံးလို့ရတာပေါ့နော်အပြိတ္တကလည်းလာပြီးတော့တရုတ်ဆောင်လို့ရတာဆိုတော့လေဒါကြောင့်မို့အရင်ကမှစိုက်လို့ပါရှင့်အခုလောက်တင်ဆက်မှုကပြဆက်တရုတ်ဆောင်ကပြယုံတက်တက်မဟုတ်ပဲလာရောက်ကြည့်ရှုသူပြိတ္တတွေနဲ့ပါမြမအလုသမားတွေကြုံတွေ့နေရတဲ့ဒီလိုအခက်အခဲတွေကိုဘယ်လိုအကောင်းဆုံးဖြေအောင်လှုပ်ဆောင်ဖြေရှင်းကြမလဲဆိုရဲအပြန်အလှန်ဆွေးနွေးမှုတွေကိုလည်းဥဆောင်သူတွေကပြုလုပ်ပေးခဲ့တာပါဒီအစီအစဉ်ကိုနိုဝင်ဘာလ17ရက်နေ့နဲ့12ရက်နေ့တွေမှာတင်ဆက်ခဲ့ကြတာလည်းဖြစ်ပါတယ်ရှင်ကျွန်မညညွန့်လွင်ပါအမမေတ္တချာ